ုံမြော်ပြည့်တဲ့ချိန်မင်္ဂလာပါခင်ဗျာပုံမြော်ရဲ့ပင်နဲ့တည်ဆက်သူကျွန်တော်ထောက်လင်းကနေအားလုံးကိုနှုတ်ခွန်းဆက်တာလိုက်ပါတယ်ပုံမြော်ကောင်းလေးတွေကိုအများနဲ့တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကိုလက်မလွတ်စေဖို့အတွက် subscribe လဲလုပ်သွားပေးပါဦးနော်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ရဲ့ပုံမြော်လေးကိုစားလိုက်ကြရအောင်ဒီနေ့ပြပြပေးမယ့်ပုံမြော်လေးရဲ့နာမည်ကမောင်ကဒူးနဲ့ဘလူးတကောင်ဟိုးရှိရှိတုန်းကစင်းရဲတဲ့မိမကြီးတယောက်ရှိပါတယ်။သူမှာตาလေးတယောက်လည်းရှိပါတယ်။သူ့ရဲ့ตาလေးနာမည်ကတော့မောင်ကဒူးလို့ခေါ်ပါတယ်။မောင်ကဒူးမှာကအဖေမရှိတော့ပါဘူး။သူ့ရဲ့အဖေကိုဘလူးတကောင်ကတက်ပြစ်လိုက်လို့ပါတယ်။သူတို့ตาမိမှာဝင်ငွေရစရာအလုပ်ဆိုလို့ကျွဲမတကောင်ပဲရှိပါတယ်။ကျွဲမကိုနှုတ်ညစ်ပြီးတော့နှုတ်ရောင်လို့ရတဲ့ငွေနဲ့ထမင်းစားနေကြရတာပေါ့။ကြတော့ကျွဲမဟာနို့ရီခံသွားပါတယ်။နို့လည်းမထွက်တော့ပါဘူး။ဒါကြောင့်နို့ညစ်လို့မရတော့ဘူးပေါ့။နို့ရောင်စရာမရှိတော့ထမင်းငတ်ကတော့မဲ့အချိန်လေးကိုရောက်သွားပါတော့တယ်။အစားအသောက်ဝယ်စားစရာလည်းပတ်စံမရှိတော့ဘူးပေါ့။ဒါကြောင့်သူ့အမေကပြောပါတယ်။တို့မှရောင်စရာဆိုလို့တို့နေတဲ့အိမ်ကလေးတစ်လုံးနဲ့ကျွဲမတစ်ကောင်ပဲရှိတော့တယ်။အိမ်ကိုရောင်းရင်နေစရာမရှိဘူးဖြစ်သွားမယ်။ဒါကြောင့်ကျွဲမကိုပဲရောင်းမှဖြစ်တော့မယ်။ရောင်းလို့ရတဲ့ငွေနဲ့အရင်နည်းလုပ်ပြီးတော့ထမင်းစားဖို့ကြံဖန်ရမယ်။မောင်ကဒူအားသူ့အမေပြောတဲ့အတိုင်းပဲကျွဲမကိုဆွဲပြီးတော့ဈေးထဲကိုထွက်ခဲ့တာပေါ့။ဈေးမရောက်ခင်လမ်းတောက်မှာလူကြီးတစ်ယောက်ကိုတွေ့လဲရပါတယ်။အဲ့ဒီလူကြီးကမောင်ကဒူရဲ့အလာကိုရက်ပြီးတော့စောင့်နေပါတယ်။မောင်ကဒူအားအဲ့ဒီလူရဲ့အနီးကိုရောက်တော့အဲ့ဒီလူကြီးကမေးပါတယ်။ဟာကျွဲကတဲလှပါလားကွာ။ဘသူရဲ့ကျွဲလဲ။ကျွန်တော်ရဲ့ကျွဲအမိရဲ့ကျွဲပါဗျာ။ဘောက်ကဒူးကယူယူတီတီပြောလိုက်ပါတယ်။ဒီကျွဲကြီးကိုဆွဲပြီးတော့ဘယ်ဟုသွားမလို့လဲကွာ။ကျွန်တော်တို့သားမီးစားစရာမရှိလို့ဈေးမှာကျဲသွားရောက်မလို့ပါ။ဈေးအထိသွားရောက်စရာမလိုပါဘူးကွာ။ငါ့ကိုရောင်းခဲ့ရင်လည်းပြီးတာပဲ။ငါ့ကိုရောင်းမလား။အဲ့ဒီလူကြီးကမေးလိုက်ပါတယ်။ဝင်ရင်တော့ရောင်းပါပါဗျာ။ဦးကြီးကဘလောက်ပေးပြီးတော့ဝယ်မှာလဲ။ဘောက်ကဒူးကမေးလိုက်ပါတယ်။ငါမင်းကိုပဲစီနည်းနည်းလောက်ပေးပါမယ်ကျွန်တော်ပဲစီမလိုချင်ပါဘူးပတ်စံမဲလိုချင်တာမောင်ကဒူးကပြည်ပြည်ပြည့်ပြည့်ပဲပြန်ပြောတာပေါ့ငါမှပတ်စံမှမရှိပဲဒါပေမဲ့ငါရဲ့ပဲစီတွေကတိတ်ကိုကောင်းနေกว่าလူတိုင်းသဘောကျပါပဲစီတွေရလို့ပြန်ရောင်းရင်ပတ်စံရနိုင်တာပဲလေမောင်ကဒူးကတွေးလဲမိပါတယ်ပြီးတော့လူကြီးကိုပြန်မေးလိုက်ပါတယ်ဦးကြီးကကျွဲတဲ့ကောင်တို့ကပဲစီဘလောက်ပေးမှလဲလူကြီးကစုပ်ထားတဲ့လဝါကိုဖြန့်ပြတယ်။လဝါထဲမှာတော့ပဲစီ6စီရှိပါတယ်။အဲ့ဒီပဲစီ6စီစလုံးကိုမင်းကိုပေးမယ်။တိတ်ကောင်းတဲ့ပဲစီတွေကွာ။မောင်ကဒူးကပဲစီတွေကိုတီချာကြည့်လိုက်ပါတယ်။လှလဲလှတယ်။ရွှေရောင်လဲတောက်ပနေတဲ့ပဲစီမျိုးပဲ။သူကဒီလိုပဲစီမျိုးကိုတကားမှမတွေ့ဘူး။ဒါကြောင့်ကောင်းပါပြီဦးကြီး။အဲ့ဒီပဲစီ6စီကျွန်တော်ကိုပေးပါ။ကျွဲကိုဦးကြီးယူသွားပါတော့။ကျွဲကိုတော့ပဲစီ6စီနဲ့ရောင်းလိုက်ပါတော့မယ်လူကြီးကပဲစီ6စီကိုမောင်ကဒူးကိုပေးခဲ့ပါတယ်ကျွဲကိုဆွဲပြီးတော့ထွက်ခွာသွားတော့တာပေါ့မောင်ကဒူးရဲ့အမေဟာနေပူထဲမှာမြေကိုတူးဆွနေပါတယ်မောင်ကဒူးလာတန်ကိုကြားတော့မော့ကြည့်ပြီးတော့လှမ်းမေးလိုက်ပါတယ်ဒါပြန်လာတာမြန်လာကြည့်လားကျွဲရောင်းတာအဆင်ရောပြေရဲ့လားအဆင်ပြေပါတယ်မေးဒါမီနှစ်ယောက်အိမ်ထဲကိုဝင်သွားကြပါတယ်ငွေဘလောက်နဲ့ရောင်းခဲ့တဲ့လဲငါသာကျွန်တော်ပတ်စံနဲ့မရောင်းခဲ့ပါဘူးမေမောင်ကဒူးရဲ့ပြောတဲ့ကိုကြားရတော့သူ့အမေအံ့ဩသွားပါတယ်ဘာပတ်စံနဲ့မရောင်းလို့မင်းကဘာနဲ့ရောင်းခဲ့တာလဲဟောဒီမှာကြည်စမ်းပါဦးမေရေဘလောက်လှတယ်လဲမောင်ကဒူးကလက်ဝါးဖြန့်ပြလိုက်ပါတယ်ပဲစီလေး6စီအားရွှေရောင်တောက်ပနေတယ်ဒါကဘာလို့လဲသာပဲစီတွေပေါ့မေရေမင်းဘယ်ကနေရလာတာလဲကျွဲရောင်းလို့ရခဲ့တဲ့ပဲစီတွေပေါ့မေရေငါကျွဲကိုဘာမဟုတ်တဲ့ပဲစီ6စီနဲ့လဲခဲ့တယ်ပေါ့ဟုတ်လားသူ့ရဲ့မယားဒေါသတကြီးနဲ့အော်ဟစ်စုဘူးချိန်မောင်းတော့တာပေါ့မင်းလောက်မိုင်မဲတဲ့သားငါတကားမှမတွေ့ဘူးဒီပဲစီတွေကိုငါကဘာလုပ်ရမှာလဲတို့မှစားစရာမရှိလို့ငွေရဖို့ရောင်းခိုင်းတာဘာမဟုတ်တဲ့ပဲစီတွေနဲ့ဘယ်လိုလုပ်ပြီးတော့ထမင်းစားလို့ရမှာလဲဒီပဲစီကိုဘသူကတုံးမှာလဲမင်းဒါအလိန်ခံရတာပဲမိုက်လို့အလိန်ခံရတာတို့မှဒီညညသာစားဖို့တော့မရှိတော့ဘူးဒါကိုမင်းတည့်ရက်နဲ့လောက်ခဲ့တာနောက်နေ့တွေအတွက်လဲဘာမှစားစရာမရှိဘူးအငတ်ခံပြီးနေဖို့ပဲရှိရတယ်တိတ်ကူမိုင်လုံးကြီးတဲ့သား
ตัวเมกาตะพ่อบ้าสูบูเจมอยเนี่ยดอดาผิดไปแล้วเป้ซี่6ซี่โกก้าวอยู่ไล่บาเรพี่รอเกเรหมอกก็นี่ล้วนเปลี่ยนไล่บาเรหมองกระดูเลียตัวเมโกงี้จีนี่บาเรตะคามาตัวเมเดี๋ยวดอดาจีดาမျိုးโกไม่ตรีบูบูเลยนาวดอหมองกระดูกะเหมียบ้ามาซ้าเสียไม่ชีเยตั่วไอ้ยาบอมาใบหมอกพี่รอไอ้นี่ยาบาเรตัวเมียตัวบอมาเดี๋ยวใส่ซูอองลงไปเยตั่วใส่ไม่กองผิดเนี่ยชาบาเรตัวเมเลตูโลเวซานีมาเบโลต้วยมีบาเรตรุตามีเนี่ยอလုံးอสามะซาเบเนไอ่หนีจายาบาโรเรตรุเยจ้วยจีอาตูมะละเดยอกตวาบิรอบามะอโจมะคันซาละยาเรตั่วไอ่หีจองโกต้วยบิรอมองกะดูอาวันเนหนีดาบอไบซาซาเนไอ่เปียวตวาเรมองกะดูอาไอ่ยากะโนรอปูบิรอซาลาดาบอไอ่เนมาตูเมเยอตังโกเลมะจ้ามีบาบูตูอะเมยาသူလိုပဲစားလို့တခြားလူတွေစီမှာပတ်စံချင်းငါပြီးတော့စားစရာတော့ဝယ်တယ်လို့ထင်လိုက်မိပါတယ်။ဒါပေမဲ့သူတို့သားမီးကိုဘယ်သူမှချင်းငါကြမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ပြန်ဆက်နိုင်တဲ့အင်အားမှမရှိတာပဲကို။ဟာအမေလွှင့်ပြလိုက်တဲ့ပဲစီတွေကိုငါလိုက်ရှာပြီးတော့ပြန်ကောက်မယ်။ပြီးတော့ကျွေးနဲ့လဲသွားတဲ့လူကြီးကိုလည်းလိုက်ရှာမယ်။ပဲစီတွေကိုပြန်ပေးပြီးတော့ပဲစီစားငွေပေးရင်ပေး။မပေးရင်တော့ကျွေးမကြီးကိုပြန်တောင်းမို့တောင်းပန်ရမယ်ကျွန်တော်တို့သားမီးထမင်းစားစရာမရှိလို့မစားဘဲဘိုင်းမောက်အိတ်နေရတာကိုပြောပြလိုက်မယ်မောင်ကဒူးလေးဟာအဲ့ဒီလိုတွေးပြီးတော့အိတ်ရာကထားပါတယ်ပြတင်းပေါက်ကိုကြော်ဆင်းပြီးတော့ပဲစီတွေကိုလိုက်ရှာပါတယ်လုံးဝမတွေ့ပါဘူးဒါကြောင့်သူ့အမေလွှင့်ပြခဲ့တဲ့ပဲစီ6စီစလုံးရှာမတွေ့တော့အံ့ဩနေရပါဘောအဲ့ဒီချိန်မှာပဲဟိတ်ကောင်ဟိတ်ကောင်မောင်ကဒူးမင်းဘာရှာနေရလဲအတန်ကြားလို့မောကြည့်လိုက်တော့ပဲပင်6ပင်ကိုတွေ့လဲရပါတယ်ပဲပင်6ပင်ဟာတပင်နဲ့တပင်လိန်ရှက်ပြီးတော့အညှို့ထိပ်ပန်းရာဟိုးအမြင့်ဆုံးမိုးကောင်းကင်ထဲဒီကိုရောက်နေတာကိုတွေ့လဲရပါတယ်လာခဲ့လေကွာပဲပင်မကိုတက်ခဲ့မင်းတို့ကအထူးစန်းနေပြစရာရှိတယ်ကွာပဲပင်ကပြောပါတယ်ဒါနဲ့မောင်ကတူလည်းဗိုက်စာရာကိုမိသွားပြီးတော့ပဲပင်မော်ကိုတက်ခဲ့ပါတယ်တက်ရင်တက်ရင်နဲ့တခြားပင်တွေရဲ့ထိပ်ပြားကိုကြော်လွန်ခဲ့ပါတယ်။အိမ်တွေရဲ့အမိုးတွေကိုပြားပြားဖို့မြင်နေရပါတယ်။တဖြည်းဖြည်းနဲ့မြေပြင်ပေါ်ကအရာဝတ္ထုတွေအားလုံးဟာတည်တည်လေးတွေဖြစ်ကျန်ခဲ့ပါတယ်။မောင်ကဒူးကတော့အပေါ်မှာဘလို့ထူးဆန်းတာတွေတွေ့ရမလဲဆိုတဲ့စိတ်နဲ့အားကျိုးမှန်တက်ဇွဲနဲ့ဆက်ပြီးတော့တက်ခဲ့ပါတယ်။နောက်ဆုံးမှာတော့မိုးတိမ်တွေကိုကြော်ဖြတ်ပြီးတော့ပဲပင်ရဲ့ထိပ်ပြားကိုရိုက်သွားပါတယ်။ပဲပင်ရဲ့ထိပ်ပြားတိမ်သားဆိုင်တွေရဲ့ပုံမှာတော့လမ်းကလေးတလမ်းကိုတွေ့လဲရတာပေါ့လမ်းရဲ့အဆုံးမှာတော့ရဲရက်ကြီးတစ်ခုကိုတွေ့လဲရပါတယ်မောင်ကဒူဟာလမ်းကလေးတိုင်းရှောက်သွားလိုက်တာရဲရက်ကြီးရဲ့ပောက်ဝါကိုရှောက်သွားတာပေါ့အဲ့ဒီချိန်မှာသူဟာဗိုက်စာလာပါတယ်ရဲရက်ကြီးထဲမှာအစားတော့တစ်ခုကိုတော့စားရမှာပဲလို့တွေးမိပါတယ်ဒါကြောင့်တကားရဲ့ပောက်ဝါကနေပြီးတော့အတန်ပြုတ်လိုက်ပါတယ်အင်ရှင်တို့အင်ရှင်တို့ပိတ်ထားတဲ့တကားကပွင့်လာပြီးတော့မိမကြီးတယောက်ကတကားဝမှာရက်နေတာကိုတွေ့လိုက်ရပါတယ်မိမကြီးဟာကိုလိုကြီးကကြီးပြီးတော့အရက်ကလည်းမြင်မလိုက်တာလွန်မာရောတယ်အသက်လည်းကြီးပြီးတော့ရုပ်ကလည်းဆိုးပါတယ်ဒီမိမကြီးကိုကြည့်ရတာစိတ်သဘောထားကောင်းမှာမဟုတ်ဘူးမောင်ကဒူးကတွေ့လဲမိပါတယ်မင်းပါလာလောက်တာလေကျွန်တော်ကိုအစားစာနေနေလောက်ကြွေးပါခင်ဗျာလာငါနဲ့လိုက်ခဲ့စားစရာတခုခုတော့ရမယ်အဲ့ဒီလိုပြောပြီးတော့မိမကြီးကအိမ်ထဲကိုပြန်ဝင်သွားပါတယ်မောင်ကဒူးကနောက်ကလိုက်သွားရင်စဉ်းစားမိပါတယ်ဒီမိမကြီးဟာငါ့ကိုဖမ်းလိုက်မယ်ထင်တယ်ဒါပေမဲ့ရဲတဲ့ကြီးထဲမှာဘာတွေရှိတယ်လဲလို့ငါသိကျင်တယ်တတိတော့ထားမှဖြစ်မယ်မောင်ကဒူးဟာမိမကြီးရဲ့နောက်ကနေတတိထားပြီးတော့လိုက်သွားပါတော့တယ်မိမကြီးကမောင်ကဒူးကိုနွားနို့တစ်ခွက်ရဲ့ကျုံနဲ့လှုပ်ထားတဲ့မုတ်တစ်ချက်ရေးပေးပါတယ်။ပြီးတော့အခန်းချင်းချင်းလေးတစ်ခုလည်းကိုခေါ်သွားပါတယ်။မင်းဒီခန်းထဲမှာတိတ်တိတ်ဆိတ်ဆိတ်စားတောင်းနေပါ။ငါရဲ့ယောက်ျားကဘလူးကြီးပဲ။သူအခုပြန်လာတော့မယ်။မင်းကအခန်းရဲ့ပြင်ကိုမထွက်နဲ့။မင်းကိုတွေ့ရင်တတ်ပြက်လိမ့်မယ်။နောက်တော့မိမကြီးဟာအခန်းတကားကိုပြန်ပိတ်ပြီးတော့ထွက်သွားပါတော့တယ်။ဒါပေမဲ့အခန်းတကားမှာအပေါက်တပေါက်ရှိပါတယ်။ဒါကြောင့်မောင်ကဒူးဟာတကားပေါက်ကနေပြီးတော့အပြင်ကိုချောင်းကြည့်လို့ရပါတယ်
มาจากเกมาเวชีดันเปลี่ยนเปลี่ยนเนบลูจีเด็กของก้าวิ่งลาบาร์ดเลยบลูจีอ่ะจ้วยตีเด็กของกูเลือดพัดเนี่ยกันสวยลาบาร์ดเลยน้าตาพักการ์โอตุ้บินจีตุ้บิงกูกันท้าบาร์ดเลยทำไมสากันเนี่ยยาวดอบลูจีก้าหูจีตีจีเนี่ยน้าเขาชอบว่าชอบว่าเลวเลยคลีเนี่ยยาวเลยอัตชินเนี่ยคลีเนี่ยไหมตู้ง่าสาจีเนี่ยแล้วเสสสายอาญาดาชีเลยบลูจีเอ็มมาก้าบลูจีกูเปรียบยาวเลยโอ้ข้างเนี่ยมาคลีเดียวชีเลยอาเชงมายุ่ยสาลุยาลาเวทีนี้เรามาสาบานเนี่ยตู้อะคู่เป็นเป็นเลยว่ามาสาลุกามาบ่ได้จากตู้กูอาสาวว่าว่าจุยทาร์เลยตรงนี้ส่วนเนาะว่าลาเลยไหมแต่ส่วนเช่นด้วยจะมาอาญาดาชีเอาเชจุยมาบ่บลูจีก้าเขาเดสเสสายเนี่ยบีอ๋อสเวบีมาทันเลยดอแม่มาจีก้าสาตาวดีโก้สเวมาชาบีไลเด้บลูจีก้าอายาปายาสาตาวนี่โอราบอสาบีโอง่ายสุดเลยจีก้าจียาปดูโคตรว่าดีเลยแม่มาจีก้าปดูมาไม่โคบาบูเชียร์สุดเลยแล้วว่าไม่ชอบบาบูทั่วตัวสบีโอติดตานาลงกูจูดาบีโอบลูจีเอชิมาชาบีอาราบอบลูจีก้าติดตานาลงกูพูดบีโอสุดเลยกูจีบาร์เลยบีโอติดตากูไปบีรอสเวอเอามาท้าไล่บาร์เองน้าสาวมาแม่มาจีเนี่ยบลูจีอาไอ้หม้อจานตัวเราละบ่ในยาวสโลงตะขอคนในห้องบีรอไอ้หม้อจานนี่เลยขามามองกดูว่าอาการจีนี่เลยกันนี่ติดสิทธิ์ทลายเกี่ยบาร์เองสเวอเอาก็ช่วยติดตาตะลงกูเลยสวยอยู่ไล่บาร์เองน้าดอเย็นไอจีเลยก็ทลายกันเลยได้ไหมชอบบีรอเป้ไม่ถีกันนี่ช่วยติดตากูพิชชาไล่ดาบ่มาวดูว่าเป้เป็นบอกว่าโชว์สิ่งเอบิโอเป้เป็นเอาชิ้นงูชักตัวบาร์เองสุดที่ตากูเกาอยู่บิโอเอ็งเหงาเหมือนตัวรอตัวเมียสเวชิมางูตัวทำบิโองูนี่บาร์เองงาตาลีกูงาสูมิโรเมียทัดตัวบิโออาคุดูเปียโนนี่เลยมันดีบูตุกเมียสาเลมาสายาลูสานิมาเบ้มีมีมาวาเดตาลีเอมีมีน้าส่วนมาสูรอบาบูมาวดูเย่เมียตะพ่อพ่อเปียโนนี่บาร์เองมังกรัวช่วยติดตากูตัวมีชีก้าสเวบัวกูชาปีไล่ไปเองแกพูดจีบเอาไหมอ่ะล่ะจะนอนรูปเป๋บิงอาจาระวะตัวเย่เมก้าพูดจีไล่ดอช่วยกูตัวเลยยาวไปเองท่าเรือไม่บรรลุลูบิโอชาล่าเลยตายมังกรัวอาพี่เปียอาลุงกูเปียวเปียไล่ไปเองน้ากูถ้าบิโอมาตัวบ้านเราเว้ยอันนี้เอ็มยาลาไปเองตัวเมก้าส่งมาไปเองแล้วดอตามีเนียวเปรียบๆชิ้นๆว่าว่าเล่นๆสาบิโรนี่ทายนี่จ้าละบ่แต่เปล่าจ้าตัวเรามองกันดูกะเส้นสามบีบาร์เองทีเดียวเป้ไม่เทียบกูแต่เอามาเองทุกๆตัวกะตัวไม่มาตีเอามันแน่สู้จีไอ้ยากาท้าบาร์เองอธอจีดอจีไม่มาจีอาแต่เขาพูดบีบาร์เองมิจฉาลาบีมีลาลูเลยแกลาลาลาไอ้เนี้ยกูเองไม่มาจีกะเปรียบๆสุสุเนไอ้เนี้ยกูเล่าเห็นตัวบาร์เองแม่มาจีเอ๋พี่ก็จะกูจ้ารอมองกระทุกอ่ะด้วยมีเด้ทีที่ข้ารองากูแข็งจริงเลยเนี่ยเทียบีรอทั่วลูมีเอาต่อแค่ถามมาเว้ยพี่รองากูสาวว่าว่าจีบีรอแต่พะเล่าเนี่ยแต่สาจ่าเลยไหมไม่ผิดบุอดอจีขอรากูไล่ลูไม่ผิดบุมองกระทุกอ่ะเชื่อได้กูมาเว้ยแม่เนี่ยเปลี่ยนเล่ปีตัวบาร์เองเชื่อได้จีเอ๋ไปมากับพี่รอปูนี่ไล่บาร์เองมาจ้าเกมาเว้ยแม่มาจีอ่ะเปลี่ยนทั่วลาพี่รอเจ้านายเปลี่ยนไปก็ปั้นจงนี่จ่าเลยมามองกระดูกไล่ชาในบาร์เองมองกระดูกอ่ะแม่มาจีเอ๋เลยมาเจ้านายจีเรกูวิ่งไปตัวเราละบาร์เองแข้งเจ้าจีจะคู่เดียวมาติดตาจีจะลงสีบาร์เองมองกระดูกอ่ะติดตาจีเรกูวิ่งปูนี่ไล่บาร์เองแม่มาจีอ่ะปั้นจงนี่จ่ามามองกระดูกเช่าลูกมาด้วยอันเนี่ยเจ้านายเดียกูเปลี่ยนวิ่งละบาร์เองแต่ก้าวเลยลงลงจงจงไปบีโรบลูจีซาบูด้วยชับเปลี่ยนเลยละบ่มันจากเกมาเบ้บลูจีเวลาเรตังกูจ้าไล่จ้าบาร์เองคลีเนี่ยยาร์เองอัตชินี่เรคลีเนี่ยเม้ตุกงาซาจินเนี่ยเลเลสเซซาเลยยังอายาตาเตชิมาเบ้บลูจีเอ็มเอ็มก็บลูจีกูเปียบยาบาร์เองกองลีเดียวชาวลาเองจะมาตุกูเอ็งเนี่ยเวมูขอบีรอเชื่อด้วยพันธามาลูวะทำไมเม้ตุกัทบีตัวบีน่าจะขาดยังพันธาบีรอกองกองเช็ดไปเลยไหมคลีเนี่ยยานี่งาคลีเนี่ยยานี่เด้บลูจีอาเชื่อได้เท่ามา
ไล่ชาเนบาดีเดชาลูมาดีรอสเวมาทายบีรอแม่มาจีฉัดหาเรซาตอดิโกอายาปายาซาโรราบอซาบีรองาชวยเจ้าอูเรจำมาอยู่เกจันแม่มาจีอาจำมาตะกองอยู่ลาบาเรบลูจีกาจำมาโกอูซันอูซันโลเปียวไลเดกามารอจำมาฮาบลูจีเยลับบอโกอูตะลงอูชาไลบาเรเอริอูกาโรชวยเจ้าอูเวบอดาโกมังกะดูกะติตะอพงหะบิยอช้องจี้เนียบอเกยอชวยเจ้าอูโกตึติจาจาเต็งชวยจ้ามะโกชวยชินเนมาแท่ดาไลงาไอ่ดอเมนาวดอมังกะดูอาไอ่ม้อจาตวาเรบลูจี้เนแม้งมาจีมะติยอติตะเรกะนี่ไต่ไต่กะลีถั่วลาเกบาเรบิยอชวยเจ้าอูอูเรจ้ามะโกป่วยบิยอเยไรแทกะนี่ปี้ถั่วเกดาบอมังกะดูเยละเดกะจ้ามะกะยุคเตยะลั่นบิยอထပြီးអော်ရပါဘလူကြီးဟာចမရဲ့អော်တန်ចောင်းလန့်လို့လာပါတယ်အဲ့ဒီချိန်မှာမောင်ကဒူးဟာပဲမင်ထေပြားရောက်နေပါပြီသူကလက်တစ်ဖက်နဲ့ចမကိုပွေထားပြီးတော့ပဲပင်ကိုလက်တစ်ဖက်နဲ့ဖတ်လို့ရှော့ချလိုက်ပါတယ်ဘလူကြီးဟာကိုခန္ဓာကြီးမှာတော့မောင်ကဒူးလိုမျိုးတွတ်တွတ်လက်လက်မလှုပ်ရှားနိုင်ဘူးပေါ့လေးတိလေးကန်ကြီးနဲ့ပဲပင်ကိုဖတ်ပြီးတရွေ့ရွေ့ဆင်းနေရပါတယ်မောင်ကဒူးကမြေကြီးပေါ်လဲရောက်ရောသူ့အမေကိုလှမ်းခေါ်လိုက်တာပေါ့အမေအမေရဲရင်းမြန်မြန်ယူခဲ့ပါမြန်မြန်လေးသူ့အမေဟာရဲရင်းကိုယူပြီးတော့ကမန်းကတန်းလာပေးပါတယ်မောင်ကဒူးဟာပဲပင်ကိုအရင်ကနေတစ်ချက်ပြီးတစ်ချက်ခုတ်ဖြတ်လိုက်တာပေါ့ဘလူးကြီးရဲ့အလေးချိန်နဲ့ပေါင်းပြီးတော့ပဲပင်ဟာလဲကျသွားပါတော့တယ်မိုးတီးမြင့်တဲ့အပေါ်ကနေဆင်းလာတဲ့ဘလူးကြီးဟာသူ့ရဲ့အလေးချိန်နဲ့သူမြေကြီးပေါ်ကိုကျတော့တွင်ကြီးတွင်ဖြစ်ပြီးတော့အဲ့ဒီတွင်ထဲမှာပဲတည်သွားတော့တာပေါ့မောင်ကဒူးနဲ့သူ့အမေကတော့ရွှေချက်ဥဥတဲ့ကျမကြောင့်အသက်တဆုံးချမ်းသာစွာနေထိုင်သွားကြရပါတော့တယ်ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘဝမိုးတွေပြေပျောက်ကြမယ်လို့မျှော်လင့်မိပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ပါပရိသတ်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့မီးဆွဲတုတ်ထိုးတခါတော့ကညနေနေဝင်ရည်ရွယ်အချိန်မှာတရွာလုံးတိတ်ဆိတ်နေကြပါတယ်။ကောင်းကင်မှာလည်းမိုးမောင်ကြီးကျလာပါတယ်။လူကြီးတွေကဒေဝဟေးဒေဝဒေဝလာပြီဟေးပြေးကြဟေးပြေးကြတို့တို့អော်ပြောလိုက်တော့ရွာလမ်းပေါ်မှာရှိတဲ့ကလေးတွေအားလုံးအိမ်မော်ကိုပြေးကြပါတယ်။မိုးတက်တဲ့ရွာရင်ပတ်မှာဆိုလို့တကားတွေပါပိတ်လိုက်ကြပါတယ်။ဒါကိုခြေထဲရှိအိမ်အိမ်ရဲ့အောက်မှာနွားကိုဆွဲဖို့ချောင်းနေတဲ့ကြာကတန်တော်ဖြစ်နေတာပေါ့ဒီဝောဆိုတာကဘလို့တရဝါပါလိမ့်လူတွေဟာတောင်ယုံတန်ယုံတရဝါကိုမကြောက်ကြဘူးအခုဆိုရင်ကလေးတွေရောလူကြီးတွေပါကိုယ့်အိမ်ပေါ်ကိုကိုတက်ပြီးတော့တကားတွေပါပိတ်ထားကြတယ်ဒါကြောင့်ဒီဝောဆိုတာကအတော်ကြောက်စရာကောင်းပါပဲလို့စဉ်းစားရင်းနဲ့ထိတ်ထိတ်လန့်လန့်ဖြစ်နေပါတယ်အဲ့ဒီချိန်ပါပဲတကိုးတယောက်ဟာနွားခိုးဖို့အတွက်ကြားရောက်နေတဲ့ခြေထန်ရှိအိမ်အောက်မှာရောက်နေတာပေါ့သူကမောင်နဲ့မဲမဲအချိန်မှာကြားကိုလက်နဲ့စမ်းမိလိုက်ပါတယ်ဟာဒီနွားကနွားကြောပဲကွာဒီနွားကိုခိုးသွားမှဖြစ်မယ်တခိုးကဆုံးဖြတ်လိုက်တာပေါ့ကြားကလည်းသူ့ကိုလာဆန်းတာဟာဒီဝောဖြစ်မှာပဲကြံတဲ့လူတွေအားလုံးဟာအိမ်မော်ရက်ကုန်ကြပြီဆိုပြီးကြောက်ကြောက်နဲ့ငြိမ်နေလိုက်ပါတယ်တခိုးဟာရုတ်တရက်ကြားကိုနွားထင်ပြီးတော့ကြားရဲ့ကြောကုန်းပေါ်လဲတက်လိုက်ရောကြားကသူ့ကိုဒီဝောစီးပြီလို့မှတ်လိုက်တာပေါ့ဒါကြောင့်အထိတ်တလန့်နဲ့တခါလေပြီးတော့တာပါပဲတခိုးကလည်းလိမ့်ကြမှာဆိုလို့ကြားရဲ့လေပင်ကိုခိုင်ခိုင်မြဲမြဲဖတ်တွေ့ပြီးလိုက်ခဲ့တာပေါ့ကြားကလည်းတညလုံးမယမနာပြေးလာခဲ့ပါတယ်ဒီလိုနဲ့မနှက်အာယုံတက်လို့အလင်းရောင်ထွက်ပေါ်လာတဲ့အချိန်မှာတခိုးကသူ့စည်းလာတဲ့နွားကိုငုံကြည့်လိုက်ပါတယ်ဒါပေမဲ့သူ့စည်းလာတာဟာနွားမဟုတ်ဘဲနဲ့ကြားဖြစ်နေတာကိုတွေ့ရတော့အယံကိုပဲကြောက်သွားတာပေါ့ဒါကြောင့်ရှေ့ခလန်လန်မှာမြင်နေရတဲ့လမ်းပေါ်ကကလန်ပြက်မိုးနေတဲ့တကိုင်းကိုလှမ်းကြည့်ပြီးတော့ချိန်ကိုက်နေလိုက်ပါတယ်။ပြုံးကနေတကိုင်းနဲ့တက်တဲ့နေရာလဲရောက်ရောကြားလဲပင်ကိုလှုပ်ပြီးတော့တကိုင်းကိုတွဲလောင်းခုကြံရိတ်ခဲ့ပါတယ်။တခိုးဟာကြားပြန်လဲလာပြီးအန်ရည်ပေးမှဆိုလို့အဲ့ဒီသစ်ပင်ရဲ့တစ်ခေါင်းထဲကိုကြပြကြရဝင်ပုန်းနေလိုက်ပါတယ်။ကြားကလည်းသူ့ရဲ့ကိုယ်ပေါ်ကအလေးချိန်ပေါ်သွားကြတဲ့ကဒီဘောကသစ်ပင်ပေါ်မှာကြံရိတ်ခဲ့ပြီဆိုတာကိုသိလိုက်ပါတယ်။ဒါပေမဲ့အ
အရှိန်မလျှော့ပဲဆက်ပြေးလာခဲ့တယ်ဗော။အတော်လန့်လန့်ရောက်တော့လှည့်ကြည့်လိုက်ပါတယ်။တပင်ကြီးကလွဲလို့တခြားဘာမှမတွေ့ရတော့ပါဘူး။ဒါကြောင့်ဒီဝေါ်ဆိုတဲ့တရဝါတစ်ခေါင်းနဲ့ဝင်အောင်နေပြီလို့ယူဆမိလိုက်တာဗော။မောကြီးပန်းကြီးဖြစ်နေတဲ့ကြာကိုမြောက်တကောင်ကဆက်စုပါတယ်။အဆွေကြာဘလို့ဖြစ်လာရတာလဲ။မျက်စိပြက်မျက်နှာပြက်နဲ့ဘလို့အန္တရာယ်မျိုးနဲ့ရင်ဆိုင်ခဲ့ရလို့လဲ။မပြောပါနဲ့ကိုရှင်မြောက်ရဲ့။ကျုပ်ကိုတညလုံးဒီဝေါ်စီလာလို့ပြေးလဲရတာမိုးလင်းတော့အဲ့ဒီတစ်ခေါင်းထဲမှာစဉ်ကြံရိတ်ခဲ့တယ်လေ။မြောက်ကလည်းဒီဝေါ်ကိုမတွေ့ဘူးလို့လိုက်ပြဖို့ပြောတော့ကြားကမလိုက်ရဲပါဘူး။ခက်ဝေးဝေးကသာတပင်ကိုလန်ညိုးထုတ်ပြပြီးထွက်ပြေးသွားပါတယ်။မြောက်ကတစ်ခေါင်းထဲကိုလက်နိုင်ပြီးစမ်းတော့မမီယာနဲ့အမီးကိုထိုးသွင်းပြီးစမ်းတာပေါ့။တခိုးကလည်းစိတ်တူတူနဲ့မြောက်မီးကိုဆွဲပြီးတစ်ခေါင်းထဲမှာတွေ့တဲ့တက္ကန်းကြောင့်တစ်ခုနဲ့စောက်ထိုးလိုက်ပါတယ်။အဲ့ဒီတော့မြောက်ကအတင်းရုပ်ထွက်ပြီးတော့ဒေဝောမဟုတ်ဘူးမီးဆွဲတုတ်ထိုးမီးဆွဲတုတ်ထိုးလို့អော်ပြောပါလေရောတယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘဝမော်တွေပြေပျောက်ကြမယ်လို့မျှော်လင့်မိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။